ားလုံးပဲမင်္ဂလာပါကျွန်တော်ကလက်ရှိမှာ AES Myanmar ရဲ့ video editing အတန်းကိုတာဝန်ယူတင် जा ပေးနေ instructor တယောက်ဖြစ်ပါတယ်ကျွန်တော်နာမည်ကတော့ရန်ငင်းအောင်မဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အခုပြောသွားမယ့်အကြောင်းအရာကတော့ video content တစ်ခုဖန်တီးတော့မယ်ဆိုလို့ရှိရင်ပထမအဆုံးလိုအပ်တဲ့ basic gear setup လေးတွေအကြောင်းကျွန်တော်ပြပြပေးသွားမှာပဲဖြစ်ပါတယ်ဒါကတော့ beginner level အတွက်ပဲဖြစ်ပါတယ်အဲ့တော့ပထမအဆုံးဘာတွေလိုအပ်မလဲကျွန်တော်စဉ်းစားမယ်ဆိုလို့ရှိရင် camera ရဲ့ tripod ရဲ့ပြီးလို့ရှိရင် lighting ရဲ့ပြီးတော့ video editing software ရဲ့ microphone ရဲ့လိုအပ်မှာပဲဖြစ်ပါတယ်ကင်မရာကတော့လက်ရှိမှာကျွန်တော်တို့ဗီဒီယိုကွန်တန့်ဖန်တီးမယ်ဆိုလို့ရှိရင်မရှိမဖြစ်လိုအပ်တဲ့ပစ္စည်းပဲဖြစ်ပါတယ်ပြီးလို့ရှိရင်ဒီကင်မရာအစားတို့ကျွန်တော်ဖုန်းတွေကိုလည်းသုံးလို့ရပါတယ်ဒီ vlog တွေဗီဒီယိုကွန်တန့်တွေဖန်တီးရတဲ့နေရာမှာပေါ့နော်ဘာလို့လဲဆိုတော့လက်ရှိဒီဘက်ကဖုန်းတွေရဲ့ resolution တွေအလင်းမောင်တွေ exposure ချိန်ကြီးတာတွေကလည်းဒီကင်မရာလောက်နည်းနည်းပေါ့နော်ကင်မရာထက်တစ်ခါတချို့ကဆိုကင်မရာထက်ကောင်းသွားတာတွေရှိပါတယ်တချို့နေရာတွေမှာဘာလို့ဆိုတော့ portable device လည်းဖြစ်တော့လေတချို့ short တွေတချို့ angle တွေမှာလွယ်လင်းတကူပေါ့တယောက်တည်းယူလို့ရတဲ့ဟာလေးတွေရှိပါတယ်အဲ့လိုမျိုးပေါ့နော်ကင်မရာကြတော့နှစ်ယောက်ရှိမှရိုက်ကူးလို့ရတဲ့ပုံစံမျိုးခါကြရရှိပါတယ်အဲ့တော့ကင်မရာနဲ့သုံးလို့ရတယ်ဖုန်းနဲ့သုံးလို့ရပါတယ်ကျွန်တော်တို့ကအဲ့တော့ဒီကင်မရာဆိုလို့ရှိရင်တော့ကင်မရာကိုရွေးချယ်ဝယ်ယူတဲ့နေရာမှာတိတက်နားလည်သူတွေနဲ့ဝယ်ယူရမှာပဲဖြစ်ပါတယ်ကင်မရာမှာဆိုရင်တော့ lens တွေကိုပြောင်းလဲတက်ဆင်ပြီးတော့အသုံးပြုလို့ရပါတယ်ဖုန်းမှာတော့ဒါမျိုးတော့မရပါဘူးဟုတ်ကဲ့နောက်တစ်ခုကတော့ tripod ပါကင်မရာကိုကျွန်တော်က stable ပေါ့အခုကျွန်တော်ရိုက်တဲ့လိုမျိုး stable အငိမ့်လေးထားမယ်ဆို tripod တစ်ချောင်းတော့အနည်းဆုံးလိုပါတယ်ဘာလို့လဲဆိုတော့ဒီ tripod သုံးမှသာရင်ကင်မရာငိမ့်မှာပါဒါပေမဲ့အဲ့နေရာမှာအစားတို့ပြီးကျွန်တော်ကဘာလို့ stabilizer ဆိုပြီးတော့ gimbal တွေထွက်လာပါတယ်ဖုန်းမှာလည်းသုံးလို့ရတယ်ဒီကင်မရာမှာလည်းသုံးလို့ရတယ်ဆိုအမျိုးအစားနှစ်မျိုးလည်းရှိတယ်နှစ်မျိုးလုံးသုံးလို့ရတဲ့ဟာလည်းရှိပါတယ်နှစ်မျိုးလုံးသုံးလို့ရတဲ့ဟာကတော့ဒီကင်မရာရဲ့အလေးချိန်ကိုသူကအရင်တော့မခံနိုင်ပါဘူးဒီ mirrorless ကင်မရာအသေးစားလေးတွေအတွက်ပဲသူကရပါသေးတယ် pro level ပေါ့နော်ကင်မရာဒီ lens အကြီးကြီးတွေကင်မရာအကြီးကြီးတွေတော့သူတို့မနိုင်သေးပါဘူးအဲ့တော့ gimbal တွေရတယ်ဒီကင်မရာအမျိုးအစားပေါ်မူတည်ပြီးတော့အလေးချိန်နဲ့တိုင်းတာပြီးတော့မှစစ်ဆေးပြီးဝယ်ယူရမှာပဲဖြစ်ပါတယ်အဲ့တော့ဖုန်းမှာလည်းဒါမျိုးတွေသုံးလို့ရပါတယ်ဒါဆိုလို့ရှိရင်ကျွန်တော် cinematic mood လို့ခေါ်တဲ့ဒီငြိမ်ငြိမ်လေးပေါ့နော် stable shot လေးရမှာဖြစ်ပါတယ်ဟုတ်နောက်တစ်ခုကတော့ဒီ tripod တွေ gimbal တွေပြီးသွားလို့ရှိရင်တော့ကျွန်တော်ပြောတဲ့ lighting ပေါ့ဒီ lighting ဟာဆိုလို့ရှိရင်လည်းကျွန်တော်တို့မရှိမဖြစ်ရိုက်ကူးရေးမှာလိုအပ်တဲ့ equipment တစ်ခုပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီ entry level camera လေးနဲ့ရိုက်တဲ့အခါမှာတော့ lighting အရင်ကောင်းလို့ရှိရင်ရုပ်ထွက်တွေပိုပြီးကောင်းလာတာမျိုးတွေကျွန်တော်တို့တွေ့ရပါတယ်ဘာလို့လဲဆိုတော့ဒါ lighting အရေးပါမှုကြောင့်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ lighting ကိုတဘာဝ lighting ကိုလည်းကျွန်တော်တို့ယူလို့လည်းရတယ်လို့ကျွန်တော်တို့ကိုယ်ပိုင်ပေါ့လူလုပ်ထားတဲ့ lighting မီးသီးတွေကိုသုံးပြီးတော့လည်းယူလို့ရပါတယ်အဲ့တော့ဒီ lighting အယူအဆကတော့ highlight နဲ့ shadow တို့ဒီ lighting အယူအဆကတော့ကိုယ့်ရဲ့အမြင်ပေါ်လည်းမူတည်ပါတယ်ပြီးဒါဘယ်လိုပြောမလဲ experience ပေါ့နော်ဒီအတွေ့အကြုံများများလာတဲ့အခါမျိုးမှာဆိုလို့ရှိရင်ဒီ lighting ရဲ့အယူအဆကိုဖြည်းဖြည်းချင်းနဲ့သူကနားလည်လာမှာပဲဖြစ်ပါတယ်အဲ့ဒီအမြင်ရှိဖို့လိုတာပေါ့နော်ဟုတ်ကဲ့ကျွန်တော်ကတော့ဒီမှာသုံးထား lighting ဆိုလို့ရှိရင်ဒါ basic နော် 3 point lighting ပဲဖြစ်ပါတယ်ဒါ indoor ပေါ့ indoor မှာကျွန်တော်သုံးထားတာပါဟုတ်ကဲ့ outdoor မှာဆိုလို့ရှိရင်တော့သဘာဝ lighting နဲ့သုံးလို့ရတယ်သဘာဝ lighting နေအောင်အရင်ပြည့်တဲ့အခါမျိုးမှာဆိုလို့ရှိရင်ကျွန်တော်ဒီ diffuser ပေါ့နော်အလင်းကိုကာတဲ့ဟာနဲ့ကာပြီးရောလေ soft light ဖြစ်အောင်ကျွန်တော်သုံးလို့ရပါသေးတယ်ဟုတ်ကဲ့ဟုတ်နောက်တစ်ခုကတော့ microphone ပေါ့ microphone ကတော့အခုကျွန်တော်ရဲ့ဒီ collar မှာတက်ထားတဲ့ lav mic ပေါ့နော် lav mic လိုမျိုးပေါ့ဘာလို့ဆိုကင်မရာတွေမှာလည်းဒီ bass in ပေါ့ microphone ပါပါတယ်ဖုန်းတွေမှာလည်းပါပါတယ်ဒါပေမဲ့အခုလိုမျိုးစကားပြောတဲ့နေရာတွေမှာရိုက်တဲ့အခါကျလို့ရှင်ဒီ mic တွေကအတန် quality တိတ်မကောင်းပါဘူးပြီးလို့ရှင်မလိုလားအပ်တဲ့အတန်တွေဝင်ပါတယ်ကျွန်တော်တို့ကတော့မလိုလားအပ်တဲ့အတန်တွေအားလုံး noise လို့ယူဆရပါတယ်ကိုလိုချင်တဲ့အတန်ကတော့ signal ပဲဖြစ်ပါတယ်အဲ့တော့ noise တွေကိုကျွန်တော်ဖယ်ရှားမယ်ဆိုလို့ရှင်ဒီလိုမျိုး mic မျိုးတက်တာပိုကောင်းပါတယ်ကိုလိုချင်တဲ့ကိုအတန်လိုချင်တဲ့နေရာနာပေါ့နော်ဒီနေရာမှာအနီးကပ်ဆုံး mic ကရှိနေနိုင်တယ်ဆိုလို့ရှင်အတန် quality ကောင်းကောင်းနဲ့ရတယ်လို့ကိုကြားချင်တဲ့အတန်ကိုလည်းပြပြတလားကြားရမှာပဲဖြစ်ပါတယ်အဲ့တော့ဒီစကားပြောတဲ့ dialogue တွေရိုက်တဲ့နေရာမှာဆို mic ကိုကျွန်တော်သုံးရပါတယ် shotgun mic တွေလည်းရှိတယ် boom mic တွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်သုံးထားတော့ lav mic ပဲဖြစ်ပါတယ်နောက်ဆုံးကတော့ editing software ပါ video editing software ကတော့ဒီဘက်ခေတ်ကြီးမှာအများကြီးရှိပါတယ် mobile ပေါ်မှာရော android ios phd ကျွန်တော် pc ပေါ့နော် pc ဖြစ်တဲ့ windows platform mac os platform တွေမှာလည်းရှိပါတယ်အဲ့တော့ဒီ software တွေနဲ့ပတ်သက်ပြီးပြောရလို့ရှင်တော့ဟိုဘယ်သူဘယ်ဟာကောင်းတယ်ဆိုတာတဲ့တစ်ခုနဲ့တစ်ခုသူအားသာချက်နဲ့သူရဲ့ရွေးချယ်ပြီးတော့ဒီသူရဲ့ထုတ်လုပ်တဲ့ company ပေါ့မိခင် company ရဲ့သူတို့ရဲ့ရည်မှန်းချက်သူတို့ရည်ရွယ်ချက်ပေါ့မူတည်ပြီးအနည်းငယ်ကွဲပြားမှုတွေတော့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ video content ဖန်တီးရတဲ့ solution တော့ကျွန်တော်တို့ကအမြန်စာတန်းထိုးရလေးလိုမယ်ပြီးရင် fade in fade out လေးတွေ filter လေးတွေဒါမျိုး design အမြန်လိုပါလေးလည်းရှိပါတယ်တချို့ကလည်းဒီ motion တွေ after effect တွေသုံးတာရှိပါတယ်တချို့ကျလည်းပုံမှန် content လေးတွေမှာ after effect တွေပါကျွန်တော်မသုံးတော့ပါဘူး template တွေသုံးတာလည်းရှိပါတယ်အဲ့တော့ဒီ video editing software ကြောင့်ပြောမယ်ဆိုလို့ရှင်တော့ကိုယ်နဲ့ family ဖြစ်တဲ့ဟာကိုယ်နဲ့ကိုယ့်ရဲ့ PC ပေါ့နိုင်တဲ့ဟာကိုရွေးချယ်ဝယ်ယူတင်ပါတယ်ပြီးလို့ရှင်ဒီ mobile phone တွေမှာတော့ခုနကကျွန်တော်ပြောတဲ့ transition တွေ sound through the test effect တွေကပါပြီးသားဖြစ်ပါတယ်တချို့ကလည်းဝယ်ရတာလေးရှိပါတယ်ဝယ်ရတယ်ဆိုတာ subscribe ပေါ့လာစင်ချင်းနဲ့ပေးပြီးဝယ်ရတာလေးရှိပါတယ်အဲ့တော့ mobile phone မှာဆိုလို့ရှင်လည်း in shop တို့ပေါ့နော်ဒါမျိုးသုံးလို့ရတဲ့ software တွေလည်းရှိပါတယ်ဒီကျွန်တော် PC မှာကတော့နာမည်ကြီးနေတာတော့ Final Cut Pro ရဲ့ Pin Premier Pro ရဲ့ပြီးလို့ရှင် DaVinci Resolve ဆိုပြီးအဓိကထားပြီးရှိပါတယ် DaVinci Resolve ကတော့ကျွန်တော်ဒီလောက်ဆိုလို့ရှင်တော့ color grading chain ရဲ့နေရာမှာပို့ပြီးကောင်းပါတယ်ပြီးလို့ရှင်တကယ် project အကြီးကြီးတွေကန်တွေ့ရဲ့နေရာမှာသူ့ကိုတော့ပို့ပြီးသုံးတင်ပါတယ်ပြီး Final Cut Pro ကတော့သူ့မှာ par template တွေ preset တွေကနည်းနည်းပို့ပြီးတော့သုံးရတာလွယ်တယ်ပြီးရင်သူ Mac OS မှာပဲသုံးလို့ရတာဖြစ်ပြီးတော့ Mac
ဒီ Apple ပေါ့နော် Apple company ကထုတ်ထားတဲ့ software နဲ့သူ့ရဲ့ hardware နဲ့တွဲသုံးတာဖြစ်တဲ့ကြောင့်ဆို optimization ကောင်းပါတယ်အဲ့တော့ခါကြံသူ performance ပိုကောင်းတာမျိုးတွေရှိရယ်တချို့နေရာမှာဆိုရှင်လည်းပုံမြန်တာတွေပါရှိပါတယ် Premiere Pro ကတော့ဒါကျွန်တော်တို့ Adobe company ကထုတ်တာဖြစ်ပြီးတော့သူကတော့နာမည်ကြီးဖြစ်တဲ့ software Photoshop တို့ Lightroom တို့နဲ့တခါတည်းတွဲဆက်ပြီးတာဖြစ်ပါတယ်အဲ့တော့ Illustrator After Effects Premiere Pro ကိုကဒီ Adobe Suite တစ်ခုလုံးကို join မယ်ဆိုလို့ရှိရင်အလောက်ကန်ခွင့်ရနေပုံမြန်တာမျိုးတွေရှိပါတယ်အဲ့တော့ video editing software ကိုကိုအဆင်ပြေစေလို့ရွေးချယ်လို့ရပါတယ်။ကိုရဲ့ video content အတွက်ပဲဆိုလို့ရှိရင်တော့ကိုတင့်တဲ့ဟာပေါ့နော်ကိုနဲ့အဆင်ပြေလို့ရွေးချယ်ပြီးတောင်းလို့ရပါတယ်။ပြီးရင်ဒါမဲ့ကိုက professional အနေနဲ့ရည်တည်မယ်ဆိုလို့ရှိရင်တော့ခုနကကျွန်တော်ပြောသွားတဲ့ PC platform မှာရှိတဲ့ professional software တွေကိုယင်းကြီးကျွမ်းဝင်ထားမယ်ဆိုလို့ရှိရင်တော့အခွင့်အရေးတွေအများကြီးရမှာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ vlog လေးကဒီလောက်ပါပဲကျွန်တော်ပြောချင်တာကတော့ဒီ video ကုနဲ့တစ်ခုစပြီးဖန်တီးတော့မယ်ဘယ်ရစာကြီးဖန်တီးရမယ်မသိတဲ့သူတွေတည်းရွေးပြီးပြောတာဖြစ်ပြီးတော့စပြီးဖန်တီးမယ်ဆိုလို့ရှိရင် camera လိုအပ်မယ် tripod လိုအပ်မယ် lighting တွေလိုအပ်မယ်ပြီး video editing software လိုအပ်မယ်အသံဖန်ဖို့အတွက် microphone တွေလိုအပ်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော် vlog လေးဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်